မရမူရမျိုးမင်္ဂလာတိုင်ဟောင်းအဲ့ဒါမဟာပန္ဒိတဘုဂုဆရာတော်ဆရာကြီး6ရက်6လ62ခုနေ့တွင်ဟောကြားတော်မူသောမာဂန္ဒီပုံနာကြီးချွတ်ခန့်တရားတော်ကာဥအမှတ်စဉ်18စာမျက်နှာ593တရားနာနိနေကြီးကလည်းဓမ္မတွေခဏခဏသတိပေးပါလေနာကဘုရင်ပြည့်ဆိုတဲ့တရားကိုနာပါလို့သတိပေးလိုက်တာနော်ညာတော့ဖြင့်ဘုရင်ဟောနေတာဘယ်နေရာဟောနေတယ်ဆိုတော့ဝေဒနာဟောရင်ဝေဒနာညာကလည်းစိတ်ဟောလို့ရှင်စိတ်ဟောစိတ်ဝိညာဉ်ကလည်းဒီလိုညာကအလှည့်တဲ့တော်ပြန်လို့ရှိလို့ရှိရင်လေတရားနာရင်ညံတဲ့ဒီကလာတရားဝဲတဲ့တော့တော်တော်ဗေဒရာကအနာဂံရံတာဖြစ်နေပါလေ။ဒါကြောင့်ငရဓမ္မတွေတရားနာတဲ့အခါနားရတာဖြင့်ဘုန်းကြီးဟောတဲ့တရားနာရမှာ။ညံရတာဖြင့်တဲ့ဩတော်ဝေဒနာဟောနေပါလားဆိုပြီးညံကဝေဒနာဆိုင်စိတ်ဟောနေရောအဲ့ဒီလိုဆိုင်လိုက်တဲ့ခါကြလို့ချင်းဖြင့်တဲ့စိတ်တွေကအနိစ္စသဘောဝေဒနာကအနိစ္စသဘောတရားကပြောပါလေတရားကပြောတဲ့ခါကြတော့ဓမ္မတွေကညာကဩခန္ဓာကဒီလိုပြောနေပါလားအနိစ္စသဘောတွေပြောနေပါလားလို့ဆိုလို့ချင်းဖြင့်ဘောယမတ္တနဲ့ရသဗုဒ္ဓညာရဘောယမတ္တနာယမတ္တနဲ့ဘာရရတ္တဗုဒ္ဓဉာဏ်ရပြီးကြတာနေတော့ဒီတိုင်းမှဉာဏ်ဆိုင်ဒီခန္ဓာကိုယ်ရဲ့မတရားနားလည်ကြတော့ကြားနေတာဉာဏ်ကတော့ခန္ဓာကိုယ်သာဆိုင်မယ်ဆိုလို့ချင်းဖြင့်ဟောဒီခန္ဓာကြီးဟာပြုပြည့်တဲ့ဓမ္မမှာတော့ဘာမှမရှိပါလားလို့ဆုံးဖြတ်ချက်ရှားလိုက်လို့ချင်းလက်ကာရီကြီးကွာပါဘွာပြီးပြီးရှားမဲ့နိုင်ဘုန်းကြီးတရားဓမ္မတွေဉာဏ်ပဲလက်ဆိုင်နေလို့ချင်းဖြင့်ဟောဒီဖြစ်တဲ့တရားတရားမဟုတ်ပါလားတရားနာတဲ့ခန္ဓာကြီးဖြစ်တဲ့ဒီပါကလားဒါအနိစ္စကိုဒီပါလားသင်္ခါရအနိစ္စလမ်းဆုံးနေတာဒီပါလားဆိုတာသူ့ဘာသူဉာဏ်ထဲမှာတရားကပြောတာနဲ့ဉာဏ်ကသဘောကျသွားတယ်တရားကပြောတော့ဘူးကသဘောကျအဲ့ဒါဒကာတော်မတို့တရားကပြောဉာဏ်ကသဘောကျသွားပြီဒီမှာဖြင့်ဒီဉာဏ်ဒီအမြင်ကြည်ကြည်ကြည်လည်းလာပြီးတဲ့ကာလဒီခန္ဓာဒီဖြစ်ဖြစ်ကြီးကိုမုန်းလာပါလိမ့်မယ်ဒီခန္ဓာဒီဖြစ်ဖြစ်ကြီးကိုဓမ္မရယာမုန်းလာတဲ့အခါကျလို့ချင်းဖြင့်တရားနာရင်ဉာဏ်ကဆိုက်လိုက်တော့ဒီခန္ဓာကြီးဆုံးရတာရောက်ချင်တော့တယ်ဆိုတာလာတော့ဒီခန္ဓာကြီးဆုံးရတာရောက်ချင်တော့တယ်ဆိုတာဒကာသေးရကကျွဲဉာဏ်တက်သွားတာအောင်လေအဲ့ဒါကိုဆုံးရတာရောက်ရှင်တော့တယ်ဆိုလို့ရှိရင်ဒနာပါလို့ဒီညာတက်လာတာမှန်လားမှန်ပါဘူးဒနာပါလို့ဒီညာတက်လာပြီလို့ဒကာဓမ္မကြီးကတော့ကိုသိပြီဒီမှာဖြင့်ဆုံးရတဲ့ညာနဲ့တိယမတ်တဲ့နဲ့ပဲတဲ့ဒီခန္ဓာဖြစ်ဖြစ်ကြီးကဆုံးတော့မှန်ပါဘူးဆုံးတော့ဒီနေ့ဒီနေ့ချင်းဒုက္ခသအန္တံသစ္စိကရိတိဆိုတဲ့အတိုင်းဒုက္ခသဒုက္ခအန္တံအဆုံးဖြစ်တဲ့နိဗ္ဗာန်ကိုဝါဖြစ်တဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုကရိတ္တိသစ္စိကရိတ္တိမျက်မှောက်ပြနိုင်လက်တံလို့ဆိုတော့ဘုရားဓမ္မရဲ့အဲ့ဒီကြတော့တရားမကြားတော့ဘူးတရားမကြားဘဲနဲ့ဉာဏ်ကနိဗ္ဗာန်ကအာရုံပြုနေတော့တာပဲဒါကြောင့်ဘုရားလက်ထက်ကတရားနာကြဘုရားမရှိရင်တော့တရားနာကြတာလေဘုရားသခင်ကျေရုံဒီတိုင်းနာရံနဲ့ပဲကိစ္စပြီးသွားကြတယ်။အဲဒါတရားနာလို့ကိစ္စပြီးတာလားတရားနာရင်ညာလဲလို့ကိစ္စပြီးတာလား။အဲဒါမသိတဲ့ပုဂ္ဂိုလ်တွေကဘယ်လိုပြောလဲဆိုလို့ရှိတော့လို့မေးတဲ့အခါကျတော့ဥမာရင်တော့မှတ်ရမယ်။တရားနာရင်နိဗ္ဗာန်ရောက်ပါတယ်။ဟဲ့ဟုတ်တယ်လို့နာရင်တော့မရောက်တာအမှန်ပဲ။ဉာဏ်ခန္ဓာကိုနဲ့ဉာဏ်တက်သွားလို့ရောက်တာလို့သုံးချက်ချချပါ။တရားကျွဲသဘောရှင်းတော့။တရားကနားလာတာနာတာကိုပြ။ဉာဏ်ကဘယ်လိုက်လဲ။ဉာဏ်ခန္ဓာလောက်လိုက်တော့ဒါသေတုံမာရင်တို့ဉာဏ်မတက်သက်ခံနိုင်ပါဘူး။ဒီကလေးတရားနဲ့ရှိကလမ်းပြသိနေပြန်ပြီ။ဆိုတော့ဉာဏ်တွေကလည်းဓမ္မတွေလမ်းပြ
တော့တက်လိုက်သွားတယ်ညာနေရာလမ်းပြတော့တက်လိုက်သွားတော့ခန္ဓာကနဲ့ပြောတာကကြာလေးရှင်းလေခန္ဓာကပြောတာကလည်းကြာလေးရှင်းလေအဲ့ဒီလိုခန္ဓာကကြာလေးရှင်းလေကြာလေးရှင်းလေသူကြောင့်သူတော်ပြောတော့ဩတဲ့လောကီမှာနဲ့တရားကျွေးရှင်းရတယ်နော်ဖွေးတဲ့ကောင်တို့ကိုဖွေးတည်တာကိုစိုက်ကြည့်ဖွေးရအရှင်လက်လက်ပဲသိသွားတယ်ဆိုတော့ပရမတော်ကိုဖွေးတည်တာမြင်တာနောက်သီလပဒကြီးတာလည်းဆိုဖွေးတည်ကောင်မို့ရောင်ထွက်လာတာမြင်တာနောက်ဖွေးတည်ကောင်မို့ဖွေးတော့ပြည်ကြလာတာနောက်ဖွေးတည်ကောင်မို့လည်းလည်းတွေပါတယ်စားလို့ပုံသွားတာပဲညမပြတ်လို့ရှင်ကုန်းသာကြောင့်ရောက်တာပါအဲ့ဒါကြောင့်ဘိန်းတော်ဓမ္မရေနေ့သူလူလေလေဩတို့ညမပြတ်ဖို့ရေးရတို့ရေးပါလားဆိုတာဥမာရင်တို့သိချာမှတ်ရမယ်ညမပြတ်ဖို့ရေးရအဲတခါတိတ်တိတ်ရေးတခါပြောတဲ့ရေးဥဒ္ဓဘုရားအရေးဆိုတာသိသိချာချာဖတ်ပါဒါပြန်ဓမ္မတို့ဉာဏ်ကနိဗ္ဗာန်အာယံပြုပြီးကြတာသွားတော့ဉာဏ်ကနိဗ္ဗာန်ကိုလည်းမြင်တယ်ဘယ်လိုသွားစီတတ်တဲ့ဒိဋ္ဌိမူရိက္ခာကိလေသာတွေလည်းပတ်တယ်။ဒါကြောင့်တရားနာရင်သောတာပန်ဒီကြီးကတော့ဘယ်လိုပါတကပြိတ်သွားတယ်လို့ဆိုတဲ့ပုဂ္ဂိုလ်များကြတော့တရားမသိမပြောင်းမြင်သေးဘူး။သူဖြစ်ခြင်းလေဘုရားချက်ခြင်းလေသူဖြစ်ခြင်းလေဘုရားချက်ခြင်းလေတဲ့အိဗေမျိုးပေါ်ပေါ်လာတယ်။သဘောကျရဲ့အဲဒါဘုန်းကြီးတို့ဗျာဓမ္မတွေလည်းဩတရားတော့သိတော့ဒီကိုပြည့်ရှင်လေးကအမှန်တရားကြားနေတော့မတွေ့ဘူးလေနိဗ္ဗာန်ကြီးတွေ့ရမသေးသေးသိစိတ်ရတဲ့ပရိသတ်ကပြိတဲ့ဉာဏ်ကြီးကိုရရရတော့ဘုရားတခင်ကိုရမေကြီးကိုရှောက်ခြင်းတယ်လို့ဒကာဓမ္မရယ်ဆရာဓမ္မရှောက်ခြင်းတဲ့စိတ်ပေါ်ဒီတရားကိုနာရနာပြီးဉာဏ်ငါခန္ဓာကိုလဲပါဆိုတာရှင်းပိုင်းမှာဒကာစိတ်ပြောပေးကျိုးစားကြကံပါဆိုတာကိုပြိပေးရနော်ဒါကြောင့်ကျောင်းကျိုးစားတိုက်တွန်းရပါလိမ့်မယ်ကျိုးစားကြပါအောင်ကျိုးစားကြပါအောင်နဲ့ဆရာဘုန်းကြီးကလည်းနေ့တိုင်းလို့တိုက်တွန်းတယ်တို့ကလည်းဘယ်လိုကျိုးစားရင်ကိုတော့တိုက်တွန်းရပါလိမ့်မလဲလို့ဒီတရားတွေတခုလုံးကဒကာဓမ္မတွေကအမေဘုရားထုတ်လာခဲ့လို့ရှင်ဒကာဓမ္မတို့ဟောတဲ့ပုဂ္ဂိုလ်ကလည်းမိစ္ဆာခန္ဓာကိုယ်များဟောနေပါလေနာရပုဂ္ဂိုလ်ရဏိစ္စခန္ဓာကိုယ်ကြီးနဲ့နာနေရတော့ဘို့ဟောရပုဂ္ဂိုလ်ရဇေယသုတ်တံပြည့်ရဲ့နာရပုဂ္ဂိုလ်ရဇေယသုတ်တံပြည့်ရဲ့နာမတရားဟောနေကြတာကိုနာမတရားနာနေကြတာကိုအဲ့ဒါသုတ်တံ ጓ ရင်ဟောသုတ်တံ ጓ ရင်တရားနာနေကြတဲ့အလုပ်ကိုဥမာရေမတိုက်သွင်းရင်မဖြစ်ဘူးဘောပါကြတိုက်တွန်းတာတိုက်တွန်းတဲ့ဘုန်းကြီးရဲ့နေရင်တိုက်တွန်းတယ်လွန်လွန်လွန်တယ်လို့တရားကျေကဒီလိုဖြစ်မတင်နေတင်လို့ချင်းတင်တဲ့ဘုက္ကမလွယ်ကြီးလွယ်လိမ့်မယ်ဟောတဲ့ဘုက္ကမနေရင်ကြည့်ဘုဆောင်နေများတော့လေသူကလည်းဆိုင်ရမတတ်တဲ့သုတ်တန်နဲ့ပြီးနားတဲ့ဘုက္ကမလည်းနာရင်ဆိုင်ရမတတ်တဲ့အဲ့တော့အသေးဘုရင်မညာဘုညာကဥပါမဒါတော့ပါတဲ့ဒီဘဝရာဇုနာမယ်ညာဝရကုန်းချတာအပြီးတည်းရောက်သွားမယ်အဲ့ဒါတွေသေးချာချာဒကာဓမ္မတွေကဆရာတော်လည်းသိကိုယ်တော်လည်းသိတော့မှာဩဒါကြောင့်တိုက်တွန်းတာကိုဟောလာကြဟောတိုက်တွန်းရင်တော့တိုက်တွန်းတာလားဆိုတော့မဟုတ်ဘူးဘုရုကလူမလမ်းပေါ်ရဲ့ကဲတင်နေကြတာရောက်ပုဂ္ဂံရောက်မှတော့မြေလူလူပြောက်မှကဲတင်နိုင်ကြတယ်မဟုတ်တော့ဘူး။ဘုရားကမကဲတင်နိုင်ဘူးဒကာဓမ္မတွေလည်းကဲတင်မှုခံယူမှုမရှိတော့ဘူး။အဲဒါကြောင့်ဥမာရင်တို့ခန္ဓာသဘောရှိပြီးပြောနေရ။ဘာသဘောရှိပြောနေရ။အဲဒါကြောင့်ပြောတဲ့ပုဂ္ဂိုလ်ကမသိပြောဘူးဗျ။အဲဒါညာမားရဲ့ကျွေးလုံးတန်တဲ့ပုဂ္ဂိုလ်တွေကြရတာဆိုရင်ဒီချိန်လေးကိုပဲအဲလွတ်သွားလို့ချင်းချင်းဟောမိုက်ချိန်ပါဒီချိန်လေးဖြစ်ပြမသေးလိုက်လို့ဉာဏ်တော်ကိုသိရလို့ချင်းချင်းအဋ္ဌေနာကြပါလနာမဖြစ်သေးတော့ကဘူရတော့လို့မိသေးလိုက်လို့မိုက်သွားတယ်မိုက်ချိန်လေးဖြစ်ဆရာတော်ကောင်းကလေးရဲ့ဓမ္မတွေဖြစ်ပြကြတဲ့ဉာဏ်လေးနဲ့
စိတ်ကနေစိတ်ကနေတွေ့တဲ့အခါကျတော့ပါဠိဓာမင်းစဇေဝနာပညာရှိမှုညွှဲလိုက်တဲ့အနိစ္စညွှဲနေတာပဲဆိုတော့ကိုယ့်ကိုယ်ကိုလိုက်ညီမိုက်တဲ့လူတွေမှာခွဲတာကိုလေညာနဲ့ခန္ဓာကိုအောင်ပြုတဲ့ချိန်မှလူတွေမှာမဖြစ်နိုင်တဲ့ချိန်မှလူမိုက်ဒါတွေသိနေတော့ဩမိုက်ချိန်ချိန်မှချိန်ဆိုတာကလေတကယ်လုံးဆုံးချက်ချက်ကြတာမဟုတ်ပါလားခဏခဏပဲကိုပြုတ်ရဲ့ကိုသိပေါ်တဲ့ခဏနဲ့ဆုံးဖြတ်ချက်ချရတာပါလားဆိုတာကသက်ပေါ်လားမိုက်ချင်းလင်းငါးချင်းလိုအပ်တဲ့နဲ့ဆုံးဖြတ်ချက်ချရမလားခဏနဲ့ဆုံးဖြတ်ချက်ချရမလားအခုဒီအရမ်းမလေးသိတာကအော်ငယ်သေးမိုက်သေးတာကိုကြည့်တော့လိမ်မာလိမ့်မယ်ဆိုတော့နှစ်ပိုင်းနဲ့ဆုံးဖြတ်ချက်ချမလွယ်ဘူးလားအဲအားလုံးဒီအရမ်းမလေးနှစ်ပိုင်းတော့ဝင်နေဆုံးဖြတ်ချက်ချနေတာအလွန်ဉာဏ်တုံးတဲ့ပုဂ္ဂိုလ်တွေပဲလို့တရားကျွေးဆိုလိုက်ရမလွယ်ဘူးပုဂ္ဂိုလ်ချင်းကြီးပါလို့ဝိသေပြနှလုံးသွင်းတဲ့အချိန်အဝိဇ္ဇာရှင်ဖြစ်သောကြောင့်မိုက်ရရဖြစ်ပြမြင်တဲ့အချိန်ကျတော့ဝိဇ္ဇာရှင်ဖြစ်သောကြောင့်မိမ္မာရရတရားသိခြင်းလို့ဆိုသေးတယ်ဒါကမိုက်ချိန်မိမ္မာချိန်ကိုတရားဓမ္မတော့မြတ်တိုင်းနဲ့ဆုံးဖြတ်ချက်ချမှာလားခဏနဲ့ဆုံးဖြတ်ချက်ချမှာလားဒါကြောင့်တရားဓမ္မတို့တရားတော်ဆိုတာသိလိုက်ရကြနိုင်နေချွတ်ချွတ်သဘောပါတဲ့ပုဂ္ဂိုလ်ကပြောမှလည်းတကယ်ပြောသဘောပါတယ်မှန်ပါဘူး။ဒါမှမိဘရိုးရငါကဖုံးလွန်သွားပြန်လို့ရှင်။အိုးငယ်သေးမိုက်သေးမှာဘုရားငယ်တော့မိုက်ခဲ့တာပဲ။ဘုရားနဲ့နဲ့ကြောက်အောင်ပြောရမယ်ဦးဆိုတဲ့ဒီကရ။မှန်ပါဘူး။နဲ့နဲ့ကြောက်တော့လိမ်မှာသွားမှာတော့ကွာဘုရားသူသိလာပါလိမ့်မယ်ဆိုတော့20ကျော်ပြီကြောက်ကျော်မှလင်္မာပုဂ္ဂိုလ်ဒီဆုံးတဲ့ချမ်းအဲ့ဒါလိုပဲပါလေလို့ဆိုတာကိုဥမာရင်တို့ဆုံးဖြတ်ချက်ချရတယ်သေသေးချာချာလဲပါလေသိတဲ့ခဏဒါကဓမ္မညံမပါတဲ့အချိန်မိုက်ချိန်ညံနဲ့ငေါင်းတဲ့အချိန်ဒါရင်ဒါဖြင့်လူလင်္မာလူမိုက်ပြီသေသေးချာချာခင်ဗျားတို့စဉ်းစားကြည့်မယ်ဆိုလို့ချင်းဒါကြဲတော့လူမိုက်ရပဲတော့လူလင်္မာသူတိသာကံလေးကံတော်ကံကွာမှန်ပါပါဘုရားဒီတော့ဆုံးဖြတ်ချက်ရင်မှန်မို့လားမှန်ပါပါဘုရားအဲဒါနဲ့ဘုရားဓမ္မတို့ကျုပ်ဖြစ်ပြမတွေ့တဲ့အချိန်ကျတော့မိုက်ချိန်မှန်ပါပါဘုရားမိုက်ချိန်ကျတော့ဘုရားဓမ္မတို့ကမသိတော့မိုက်တော့သစ္စာံဘုရားမှာမိုက်တာရတော့ဉာဏ်အဝိဇ္ဇာကဘုန်းတော်တို့ဇနာဥသိတို့မိုက်မှန်ပါပါဘုရားဒါဖြင့်ဒီချိန်မှာဇနာဥပါဒံကံဖြစ်ဖြစ်မဖြစ်ဖြစ်ပါပါဘုရားဒါဇနာဥပါဒံကံဆိုတော့ဒီကံပေါ်ကောင်းမဲ့ကံဓမ္မိုက်ချိန်ဆိုရဲနဲ့ဆိုရဲဒီဒီမှာပြည့်စုံတဲ့ခန္ဓာကိုယ်ရဲ့အနိစ္စလေးတွေကဓမ္မတွေကနှုံးသွင်းပြီးကြလာနေတော့အင်းဘုရားဓမ္မတို့နှုတ်ခွန်းဉာဏ်ကခွန်းရကနာဖြတ်လိုက်ခနာဖြတ်လိုက်တော့ဥပါဒံကံတွေကပြည့်စုံပြီးကြလာဘဝတွေနောက်လာမဲ့ဇာတိဗရာမရဏတွေကချုပ်ငင်းရုပ်သိမ်းသွားတယ်ဆိုတော့ညင်းဖို့လိုလေရအဲ့ဒါလိမ္မာနဲ့ပုဂ္ဂိုလ်တွေဒီချိန်ကြူဒီနိဗ္ဗာန်ရောက်ဒါကနိဗ္ဗာန်ရောက်တာဒီဓမ္မတို့အိုမရောက်မှာလားပြုံးမရောက်မှာလားခဏထိုင်နိုင်လို့ချင်းရောက်မှာလားအိုဒီဇလုံးနားလေတာဒကာကျွတ်သိဖို့တန်ပါခဏနဲ့ဆုံးဖြတ်ချက်ချက်ဘယ်နဲ့ရောက်ဆရာဝန်ကြီးကတော့တောင်စိတ်စိတ်ကြီးပြောနေပါလိမ့်မလဲဒကာသစ်တို့ဥမာရင်တို့ကမဲလို့ရှိရင်ခဏကိုကခဏအသက်ရှိတာဒီကနေ့ဒီဟိုကနေ့ဒီကနေ့စိတ်ဒီဟိုကနေ့စိတ်မလာရင်သေးရပါဘူး။အဲ့ဒါနိဗ္ဗာန်ရတယ်လေဒီကနေ့ရင်းမှာပဲသုံးတဲ့ကြ။မှန်ပါဘူး။ဒီကနေ့ဒီကနေ့ဒီကနေ့ဒီနောက်ကနေ့မလာရင်မှန်ပါဘူး။နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ကနောက်ကနေ့ပြီးတော့နောက်ကိလေသာခဏမလာတော့ဘူးဆိုရင်နိဗ္ဗာန်ရတာ။ဒါပြန်နိဗ္ဗာန်ရတာဒီတရားဓမ္မတို့ဒါကြောင့်ခွန်နေတဲ့ခွန်နေရလေရုပ်ကြ။ဒါနဲ့တန်ခါနဲ့ရတယ်။ဒါကဒီဓမ္မကြီးတွေပြောတဲ့အတိုင်းမစကြလိမ်မာရင်းတော့ကွာလို့တော့ဟုတ်ပါဘူး။မှန်ပါဘူး။ဘုရားဆုံးခင်ဗျားတို့ပြောတဲ့ကြမ်းနဲ့စကားပုံနေကြတာလို့ဒါကကျွေးဆွေမလဲပါဘူး။မှန်ပါဘူး။ဒါကြောင့်အားလုံးကဓမ္မတွေသူတရားနာတဲ့ချိန်ပိုင်းချိန်ပိုင်းညာလိမ်မာချိန်ပဲ။မှန်ပါဘူး။အင်းကြတဲ့ခါကျရည်တော်များကဗျာသာကိစ္စမိကိစ္စရံကိစ္စဝဲကိစ္စနဲ့ဒီတရားလေးဟာလက်လွတ်တဲ့ခါလေးရှိသေးဗျာအဲ့တော့ဗာလညဆရာနဲ့တွေ့မယ်ဆိုတော့ဥမာရင်ဒီလိုပြောမှာဟိုးနေတာကဘယ်လောက်ဆိုမတော်လာပါဘူးဘယ်တော်ရအဲ့ဒီချိန်ကပေါ်သွားတဲ့ချိန်တော်ရပါပြီလို့ဆိုနိုင်ရပါမလားဒါက
ကြရီရဘာလို့ပြောပြောမနေလဲ။မြန်မာကကြရီဥစ္စာတွေကလည်းသူကြီးကပြောပြောဘာလို့ပြောပြောဘာအိမ်ကြတာမဲ့တာဗော။နောက်ပြန်ငုံကနေလည်းရပြန်တာဗော။တော်ပြီးတာဗောကွာ။တော်ရလား။မင်းအဲ့ရောက်သွားနေတော့တော်တော့ရှိသေး။ပြန်မလား။အဲ့တော့ဒကာဓမ္မတွေနိဗ္ဗာန်ရောက်မရောက်လိမ္မာမလိမ္မာဆိုတာဒီဘယ်ပေါ်မှမြည်ပြီးဆုံးရခြင်းချရပါမလဲလို့မေးတော့ပရိစ္ဆေသမုပ္ပါပြတ်တဲ့ဉာဏ်ပေါ်မှမြည်ပြီးလိမ္မာတာဆုံးရခြင်းချရပါမပြရင်မိုက်ပြီပြရင်အဲ့ဒီဒီမှာဒီဟာပြောမှဥမာတဲ့အစ်စ်ကြတော်ကြလားဒါကျွနေရကြလားအဲလိမ္မာရင်မိုက်ခြင်းရပရိစ္ဆေသမုပ္ပါနဲ့ဆုံးရခြင်းချရရိက္ခာမောဟပြတ်တဲ့အချိန်ကြီးဆက်နေတဲ့အချိန်ကြီးအဲ့ဒါဒီကားလို့ဆိုလို့ချင်းမလွဲရမှန်တဲ့ဆရာညာပဲဆိုတာဒီကားသိသေးချာမှာရှင်းမှာရှင်းပါဘူး။ဒါမေးသူရင်ဆုံးတဲ့ဆက်ရံတော့လေဒီစိတ်ကြီးနောက်စိတ်မလာရင်ပါရှင်းပါရှင်းပါဒီစိတ်ကြီးနောက်စိတ်တွေကဆက်ရံဒီကလာမကောင်းတဲ့စိတ်တွေလာပြန်လို့ရှိတာမိုက်တဲ့ရှင်နေတာသောနေရဒီစိတ်ကြီးကြီးရမယ်နိုင်တော့မသိတော့တယ်ကုသိုလ်ကစိတ်တော့မလာဘူးကုသိုလ်တော်တွေကြီးပဲမရောပုံရောပြစ္ဆေကနာတော်တွေကြီးလည်းလာနေမယ်ဆိုတော့ကလိမ္မာသက်ရှိတာလိမ္မာသက်ရှိတာဆိုတော့ပေါ်ကြအဲ့တော့ဘုရားဓမ္မဘုရုမေးကြတယ်လိမ္မာသက်ရှိတာနဲ့မိုက်သက်ရှိတာဘုရုမေးမလို့ဆိုတော့ခန္ဓာကိုယ်ကပြိဿသမုပ္ပါဉာဏ်နဲ့ပြမပြမဲလိုက်ရင်တကယ်သိရှင်းကျွာရရအရင်တော့မမိုက်တော့ပါဘူးညံ့ကြရတာမမှန်ဘူးဘုရားကိုကြည့်အဲကျေပဲလေဘုရားကိုကြည့်ရတယ်ဘုရားကတန်းတဲ့အချိန်ရပါတယ်ရက်တဲ့အချိန်ရပါတယ်ဒါတော့ဒီညမေးရမှာလားဘုရားကိုကြည့်ဆုံးတာရှင်းလားဒါကြောင့်ယမန်မင်းကြီးကလည်းငရေရောက်လို့စစ်တဲ့အခါကျတော့မင်းပြိဿဘုရားဆက်တာဟာမင်းလည်းဒီလိုမင်းပြည်အဖြစ်ဘုရားမင်းမေနဲ့လည်းမဆိုင်ဘူးမင်းနဲ့မင်းမေမင်းဖေနဲ့လည်းမဆိုင်ဘူးရဟန်းတန်ရည်နဲ့လည်းမဆိုင်ဘူးနတ်ပြည်မာရည်နဲ့မဆိုင်ဘူးဒီမင်းဆက်ထားတဲ့ပြိဿသမုပ္ပါဒ်မင်းပဲရောက်ထိုက်တယ်ဒီလိုဆုံးတဲ့ကိစ္စကဲဒါကလည်းပေါ်မှာဒီနေ့ဓမ္မတော်ဘုရုဆွဲချက်တင်နော်ဘုရုပြိဿသမုပ္ပါဒ်ဆွဲချက်တင်လိုက်တဲ့ယမမင်းကသဘောကျအဲ့တော့ဟိုဒဂရမတို့သိတဲ့အတိုင်းနဲ့ဩကိုယ်ပြိစ္ဆာသမုပ္ပါမပြတ်လို့ရှင်ကိုယ်ဒုက္ခဆက်တာပဲကိုယ်ပြိစ္ဆာလို့ကကိုယ်ဉာဏ်နဲ့ဆက်လိုက်လို့ရှင်ဖြင့်ကိုယ်ဒုက္ခကိုယ်သိမ်းတာပဲဒါကျက်သဘောပါပါဒါဖြင့်ဒဂရမကသူများကမိုက်တဲ့လိမ္မာလေလို့လက်ထုတ်ဒီဒီမျက်နှာရှင်ပြနင်းနဲ့အိန္ဒြေနဲ့ပြောပြောမယုံနဲ့ယုံရည်ကြည့်ကြအဲကိုမိုက်တာကိုလိမ်မာတာကိုတကယ်ပြောနဲ့သုံးရချက်ချမယ်ဘုရားကမှုကကိုထက်ခါရှင်းမလားဘာခက်ခိုက်လဲဆက်သွားရင်ရက်တဲ့ညံဝင်လိုက်ဒါယမဘင်းကစစ်တော့ဓမ္မတွေသူတော်မေးစစ်သလားဒီပြိဿသမုပ္ပါဒ်ကိုသူကြည့်စစ်သလားအဲ့ဒီကခင်ဗျားတို့ကဝိသေကြီးကိုပရိကြီးလည်းပင်စုတ်ဒီကလာဘဝလူတော့ပဲသောပြီဒီကလာနင်းများတော့လေဒါကကျော်လူရဲမဟုတ်ဘူးပရိကသမုပ္ပါဒ်ကလူရဲပေါ်ကြပရိကသမုပ္ပါဒ်မပြတဲ့ပုဂ္ဂိုလ်ဖြင့်ဓမ္မတော်သံဃာထောင်နေပြရတဲ့ပုဂ္ဂိုလ်ဖြင့်သံဃာထောင်နေလွတ်တာပဲဆိုတော့ဒီကကအပေါ်ကိုကျွန်မလူရင်လားအတွင်းပရိကသမုပ္ပါဒ်စိတ်ရှင်ကလူရင်လားအဲ့တော့ခင်ဗျားတို့ဒီကောင်ကိုအားလုံးနေဖို့တဲ့တရားကျွဲ့ကိုကိုကိုသုံးရခြင်းချဖို့ကအရေးကြီးပါလားဒီဘာကြီးညုံမှုကိုအားလုံးနေရတာကတင်မှန်းပါလေဟုတ်လဲမဟုတ်လဲနဲ့ကိုဟာကိုသုံးရခြင်းချပြီးကလာကိုသူတော်ဝန်ဖြစ်တဲ့အချိန်ကိုဝန်တာပါကိုမိုက်နေတာကိုကိုမိုက်မိုက်တယ်မရှိအောင်ကိုညာနဲ့ကိုဖြတ်ပါဒါသာရင်လူရင်းကြတော့လေဆိုတာတကယ်ဒီမှာရင်တို့ရင်းပြီးတော့ပါဘူးဒါရင်ဒီလိုဆုံးမတဲ့ခြေတိုင်းမှာဒကာဓမ္မတို့မနေ့စိတ်တော့ဆုံးမသွန်သင်လေးကလာနေတာလေ
ကိုယ်ကိုပေါ်ပြီးရောလို့ပြောမှန်ပါဗျာဒါကြည့်ပါလေမှန်ပါဗျာမှန်ပါဗျာအရင်တရားမနာတော့တော့မသိဘူးပေါ့ဗျာအရိကမုကပြတ်တယ်မပြတ်ဘူးအခုတော့ပြန်အင်းဖြစ်ခဲ့ကြည့်လိုက်ရင်ပြတ်တာဖြစ်ပြန်နေကြည့်လိုက်ရင်ပြတ်တာဆိုတော့ဝိပဿနာကျင့်ရင်မိုက်တဲ့ချိန်ဝိပဿနာဝင်လာရင်ဉာဏ်ကငါ့ဆုံးဖြတ်ချက်ဖြားတဲ့ခါကြတော့ဘို့တဲ့ဘုရားဓမ္မတို့ပုဂ္ဂိုလ်မိုက်တာကိုဆုံးဖြတ်ချက်ဖြားတာမင်းပြိဿတို့ကမင်းဆက်လို့ဒီရောက်လာတာလို့ဆုံးဖြတ်ချက်ဖြားတာလူတွေကကံကနေပြီးငရဲကောင်ဉာဏ်မင်းရှိမှစိတ်ခံရတဲ့ဒိဋ္ဌာကောင်ငရဲကောင်ဖြစ်အောင်ချက်သိချင်တယ်အဲ့ဒါဘုရားဓမ္မတို့အမှန်ဒီကားတဲ့ဆိုရင်ဓမ္မကအမှန်ဆုံးဓမ္မသုံးချက်ချက်ကြားရသို့ခံရရဒကာကျော်ပါခံရဒကာဓမ္မရင်းနောက်ကဒကာဓမ္မတွေသိချာမှတ်တယ်နော်ပရိနိဗ္ဗာန်ပြီးဒကာဘုရားရဲ့ဖြစ်ကုန်နေညာတော့လေသိကြရဖြစ်သိမချနောက်သိမချနဲ့ပရိသတ်လူပဲဆက်နေမဲ့ဘေးကသာရုခေါ်ညာတော့ကိုယ့်လူကမဟုတ်ဘူးဟုတ်ကြတယ်ကိုယ်ကောင်မဟုတ်ဘူးတကယ်ကျေရမဟုတ်ကြလည်းဘယ်လိုဒီရောမှလည်းအဲဒါကြောင့်ဘုရားခင်ကိုရမကြီးကအတ္တိအတ္တနောနာသောအတ္တိအတ္တဧဝမိမိအထုတ်ထားတဲ့တရားဒီကံအတ္တနောမိမိနာသောကိုယ်ဝေရာဤဘရောတဘာသောသူကပါရိခေါ်တာဒီနာသောမိမိကိုယ်ဝေရာမဟုတ်ဘူးခင်ဗျားတို့ပါရိခေါ်ကြနေလို့ပြောတာပါမြတ်စွာဘုရားနဲ့ကိုယ်ကိစ္စတွေကပြတ်မပြတ်မပြတ်ဆုံးသာရိခေါ်တော်သာရိမကြီးကိုပြတ်နေတော့ခေါ်မင်းရင်တော်သေးတယ်ဒါကြောင့်ဘုရားကအတ္တဟိအတ္တဧဝမိမနဲ့ဆက်နိုင်တဲ့ချိန်ဒီသာနဲ့အတ္တောမိမိအတ္တောမိမိနာသောကိုယ်ဝေရာတိမင်းဒီပြိဿတဘုကပြတ်တဲ့ချိန်ဒီသာရင်မင်းဒီအပေလေးပါးကပြိ့ရေနိဗ္ဗာန်မြင်ရပြီဖြစ်လေသောကြောင့်ကိုးဝယ်ရသည်ဘုရားဘုရားဘုရားသာဓုခေါ်ပြီကရာမင်းကြီးကတွေကကျမှုကျမှုကျဉ်းနှံမှုတွေဒီနာတော့မင်းတို့ရဲ့အထောက်ကအကူညီရသည်နာဟောသည်မဖြစ်နိုင်ဘူးဘုရားဒါကြောင့်မင်းကချင်းမွန်ရောင်နဲ့လိုက်တော့ပဲလေးပါးမလို့ဆုဆိုပါလားဘုရားညောရရဲကသာဓုခေါ်ရင်ညံ့တယ်ဘုရားရှင်းပြရှင်းပါအဲ့တော့ဒါလည်းမလိုပါဘူးဘုရားကဒါလည်းမလိုပါဘူးတော်ပါဘူးဘုရားခေါ်ခြင်းခေါ်မခေါ်ခြင်းနေဖို့ကိုယ့်ဟာကိုကိုယ်ပဲရရှင်းပြမဉဏ်ကိုရဖို့အရေးကြီးပါရှင်းပါရှင်းပါဒါလည်းတရားကတော့ကိုယ့်ဟာကိုကိုယ်ပဲရမဉဏ်ရတာလေခါကျေဒုညာသိကြလားကိုသိကြလားသဘောပါကြဒါလည်းတရားဓမ္မတို့ကိုယ်ကိုကိုယ်ပဲတင်တာကပြန်မဲ့ခင်ပဲဒါတည်းဘယ်နဲ့ဆိုတာဗာဒမိကတော့လဲတယ်ဆိုသူ့ပေးတယ်ဉာဏ်မကြိုက်ဘူးဆိုရင်ဟိုဝင်းချက်ပေးမယ်အပင်လေးကတမ်းမြင့်နိုင်ရလားဒါကြောင့်ပြောတော့တဲ့ဒီသေးတွေကလည်းဃာရမတို့မျက်မပေါ်လို့ရှိရင်တမ်းမြင့်နိုင်ပါဘူးဥစ္စာကဒီမဲ့ခင်လောက်လို့ရင်တော့ပြန်ကူညီရတော့ဗျာဒါကြောင့်တပါးသောတရားတွေကနိဗ္ဗာန်ဖြစ်စေရောဟောသူနိဗ္ဗာန်သွားတဲ့မဉဏ်ကြီးအထောက်ပံ့ဖြစ်စေသည်ဒီလိုတရားကဘုရားကမဉဏ်ပေါ်အောင်တော့မတတ်နိုင်ဘူးမဉဏ်ကတော့ကိုယ့်အကိုဆရာကောင်းစီကပ်ပြီးပေါ်အောင်လုပ်ရတယ်ဒါဖြင့်နိဗ္ဗာန်ဖြစ်စေရောဟောသူဆိုတဲ့သဘောနဲ့နိဗ္ဗာန်ကိုတကယ်ရောက်ကြောင်းအစ်င့်နဲ့အခုဝိညာဉ်နဲ့နှစ်ပါးလို့ဖွဲ့ကြပြီးဒီကကျော်မှတ်လိုက်တယ်မရံဒေရှားမှတ်သာတဘောတရားတွေကတော့ပြမဲ့ပြည်အကူအညီဖြစ်သောကြောင့်မိဘကြီးအထောက်ပံ့ကျင်းလာမိစိတ်မညံပေါ်လို့တဲ့ပုဂ္ဂိုလ်တော့တရားဝင်ဒါပြန်အထောက်ပံ့နဲ့တရားဝင်နဲ့ဒီဘယ်သူကမိဘကြီးကပ်ပါကြလို့အဲ့ဒါတရားတော်ကပါလေလို့မိဘနဲ့ပြေစီအောင်ဟောတူပါဗျာအထောက်ပံ့နေရဗျာမှားတော့ကြာရတယ်ခါကျွေးရဒါကြာရတဲ့ဥစ္စာမသိသေးခင်တော့တော်ဟုတ်နေတယ်တဲ့ရဲ့ဝင်လာလို့မဟုတ်ဘူးဆိုတော့ဒါကြတဲ့ဖြစ်ဖြစ်ရှင်းလိုက်တော့မက်တဲ့ရဲ့ဝင်လာဒါကြတဲ့ဘယ်ကနိက္ခတ်တော့အထောက်ပံ့တဲ့တဲ့ရဲ့ဝင်နေတာဒီလိုပါ
ပြန်မလားဘယ်ကြောက်ဘယ်ကြိုက်ဟုတ်ကြလားဗျာဟုတ်ကြလားခင်ဗျာစဉ်းစားကြအောင်တော့ဟိုလည်းခက်ရိုက်ဝင်နေရတာလူကြီးတွေတော့သူတယ်ခက်ရိုက်ဝင်နေကြတာခင်ဗျားတို့ကကောင်းကြိုက်တယ်လဲနာတယ်ရင်နာတယ်တော့ချုပ်တယ်ကြီးပြန်မလားဟိုအောက်ပိုင်းကြတာလည်းရှင်ရှင်ကကျော်ကရော့ရင်အင်းတွေကတယ်များမလွယ်ဘူးလားဒါတွေခင်ဗျားတို့ကအထောက်ပံ့နဲ့ခင်ဗျားတို့တရားဝင်နဲ့ကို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 ရှင်ကြီးနာဘဝကသွားနေပါလိမ့်မလို့မလိမ့်တဲ့နေရာကျဘဝကသွားနေတော့တော့ရှင်ရမယ်လေမဆောဘူးလားအဲတရားဝင်နဲ့ခင်ဗျားကြာလာလို့ရှင်ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ကြီးထူတယ်အင်းနေရာကမကောင်းလို့လူလူရက်ကမကောင်းလို့လူလူခန္ဓာကမကောင်းလို့လူလူအဲတရားဝင်ကျရှုပ်ကုန်ပြီသောပါနေကြတယ်ရှင်ဘုရားယူဥစဉ်တရားလေးကောင်းဘူးလားနားဘူးလားသောပါကြတယ်ခင်ဗျားတို့ကလွယ်ကူဘူးဗျကိုယ်စိတ်ကိုထိုင်ရမယ်နေရာကိုယ်စိတ်ကိုထိုင်ရမယ်နေရာကြတော့ခင်ဗျားတို့ကတော်တော်ကျော်တယ်မလို့ရှင်ဘူးဗျာဒါကြောင့်တော့အစ်ကိုပြောပြနေတယ်ဆိုတာလည်းဒါကပြည့်သဘောကျလို့ကောင်းပါလားဗျာဘာပြောတာလဲသောပါနေတရားဝင်နှစ်ခုရှင်းဗျာတရားဝင်တဲ့အားထုတ်တဲ့မကင်နဲ့ဖြစ်ဖြစ်မြင်တရားဝင်သောကံနာရီမကင်ပေါ်ကိုပဲဒကာဓမ္မတို့အထောက်ကံတွေကအများကြီးလောက်ပါသဘောကျအဲ့ဒါကိုဘုရားကြီးကပြောပါလေအင်းသောကံတွေဖြင့်ခင်ဗျားတို့သုံးလို့လူဘဝတွေရပါပြီဒီဘဝမှာလည်းကိုယ်တန်လောက်တော့ရင်ကျမ်းမှချမ်းသာကြပါလေသောကံတရားဖြင့်သုံးမိတဲ့ဝိနာကြမမဝင်တော့ဘုရားပြန်နေကြကြလားလို့ဆိုတာကိုလည်းသတိပေးရတယ်ဒီလိုပြောလိုက်တကယ်ကျမနာနဲ့တော့မနာပါဘူးအနာကျနနာခရပြင်းဖို့ပဲနာလို့ရှိသဘောပါရလားအဲ့ဒါကြောင့်ဘယ်ဓမ္မတို့ဘယ်လက်ချက်ကပြင်းသားကြည့်ပါတဲ့ချမ်းသာတဲ့ပုဂ္ဂိုလ်လည်းမိကောင်ဝင်တာမြတ်ကြီးပါလားချမ်းသာတဲ့ပုဂ္ဂိုလ်တွေဝင်သွားတာဘဝနဲ့ဝင်ရတယ်မေးတဲ့ခါကျတော့ကျင်ဒီတရားဓမ္မတော့နိဗ္ဗာန်ကပြည့်စုံတဲ့ဝင်ဏနဲ့ဧကရဏယံဘိက္ခုမဲ့ခေါ်နဲ့ဝင်ဏနဲ့တရားဓမ္မတို့ဧကရဏဘိက္ခုမဲ့ခေါ်ကများတယ်။တပည့်ရနိဗ္ဗာန်ကပြည့်စုံဓမ္မကတရားဓမ္မတွေနှင်းနေတယ်။ဧကရဏယံဘိက္ခုမဲ့ခေါ်ကများတယ်။ရှင်းမလား။ဒါနဲ့ဒကာကျေဒီစီးတဲ့ဆုံးလူ့ဘာနဲ့ကျုံတောင်းတဲ့နန်းနဲ့ဆုံးဟောရတဲ့ပုဂ္ဂိုလ်နဲ့လည်းကျုံပြီးဆက်ကြဆန်းပါဆိုတာဖြင့်လေးစားစွာနဲ့တက်ကျွန်းဒါကပြသဘောပါအဲဒီတော့ဖြင့်ဒကာဓမ္မတို့မာရဏီဘုရားကြီးကိုပြန်ဆက်ကြအောင်လို့ဒါဒီတိုင်းမှာခင်ဗျားတို့လူရင်းပြောတာလည်းမှတ်လိုက်ပါဘုရားကုသိုလ်တရားတွေလည်းဆုံးနေတယ်ဘာသာတော်ကဘုရားကတော်ဆက်တဲ့ဘုရားရဲ့ဆုံးကြံတဲ့သူနေတဲ့တည်းဒေနာမှာမိမှုကြောတဲ့တည်းတစ်ခုရှိတယ်အဲဒီဒေနာမှာမြေခင်းလေးတစ်ခုရှိတယ်အဲဒီမြေခင်းလေးကိုဘုရားကလာတဲ့ခါကျတော့ဖြင့်ဖြင့်လာလာထိုင်တော့ဒီညာတော့ဖြင့်ဘောရမလာတဲ့ငါမြေခင်းလေးကပ်ပြီးမြင်ရောထားမယ်ဆိုပြီးထားလိုက်ပါတယ်အဲဒီလာကျလို့လာတာလားဆိုတော့နောက်မြေခင်းနေမာရဏီနာချွတ်ရလိမ့်မယ်ဒီမြေခင်းအကြောင်းပြုချွတ်ရမယ်ဒါကြောင့်နဗ္ဗုန်နာနန်းနဲ့ပြည့်တဲ့ဂန္ဓပုရိတိတ်ကြီးစွန့်ပြီးကြတာမြေခင်းလာထိုင်တယ်လို့မှတ်လိုက်ကြပါဒါနဲ့ပါကြတာဒီနောက်တရားနည်းနေတော့မာရဏီဘုရားကြီးကသူ့ဘာရတော်ကဘုရားရှိအလဲလာတယ်တဲ့ညောင်းတွေများပဲလာရမှတော့ဒီမြေခင်းလေးညာလိုက်ဟာဘာရတော်ကဘုရားဒီမြေခင်းကပြန်စမ်းညာများနေတဲ့နေရာနဲ့တူလိုက်တာညာများနေတဲ့နေရာနဲ့တူလိုက်တာလို့ဘာကြောင့်ဒီသုံးလို့သုံးပါလိမ့်မယ်ဆိုတော့လူတွေလိုခဏတည်းပါတွေကလည်းဘုရားကမသိတော့ဒကာဓမ္မတွေခြေရလဲရတယ်မထင်ပါဘူး။ဒါကဲခတ်လိုက်တာ။ဒီဟန်နေသွားတာပဲလို့သူကဲခတ်လိုက်။မှန်ပါပါဘူး။အဲ့ဒီရင်ကဲခတ်ပြီးတော့ဘာရသာဘုန်းတော်ကပြောလိုက်တာ။ဂေါတမမြတ်စွာဘုရားဒီလာလာမြတ်နေပိုင်းသရင်သုံးခွ။ဒါကြောင့်ဒီနေရာလေးငံနေခင်းလေးရှင်းလင်းပြီးကလာထားတယ်ဆိုတော့မရေစွတ်တောင်းမဲ့ဘုရားကြောင့်မဒီနေရာမြင်ရတာသူမကောင်းဖြစ်မြင်ခြင်းပဲမှန်ပါပါဘုရားမကန်ကြီးကမကန်ကြီးဘုရားနေတဲ့နေရာဆိုတာပရိဘောဓသေဒီနှိပ်ပါလေမှန်ပါပါဒီနေရာရှိခိုးရင်ကျတော့ခင်ဗျားတို့နှရသူကြီးရောက်ပါလေနှိပ်ကမရောက်ပါဘူးမှန်ပါပါနှရသူကြီးတော့ရောက်နေပါလေမှန်ပါပါအဲ့ဒါနှရ
သူတွေရောက်နိုင်တဲ့ပရိဘောဓစေတီတိုက်တဲ့မျက်ခင်းနေရတဲ့တောင်မှဒကာသေးမြင်ရတာသူ့ပါတော့တမကောင်းချောင်းမသိလို့မြင်ရတဲ့သဘောဒီလိုဖြစ်တာအဲဒကာကျွဲကစဉ်းစားနောက်ဆုံးနေနိဗ္ဗာန်ဝင်မဲ့ဘဝပါနောက်လေးနေရနေရင်သူရမ်းပြစ်ပြီးတော့နိဗ္ဗာန်ဝင်မှာဒါကိုကအခုဘာဖြစ်နေလဲဆိုတော့ကိလေသာတောထပြီးဝေဖို့နေတယ်ဆိုတာဒိဋ္ဌိကိလေသာသွားမောင်းနေတယ်ဆိုတဲ့ဥစ္စာဖြင့်ဥမာရင်သိရောက်ပါပြီ။ဒါနဲ့ဘောရတော်ကဘုရားကပြောပါလေ။ပြောပါလေအရမတ်။အာမင်းဒီကားလို့ရှင်တကားအယံပြောတာဟုမာရဏီကမတော်ပါဘူးကွာ။ဒီကောမဘုရားဆိုတာသာဒီလိုမင်းမျိုးကွာ။အဲ့ဒီကနေပြီးဒီကားရံဖြစ်လာတယ်။အဲ့ဒီကနေဒီဘုရားရဲ့နမယရာဘုရားဥစ္စာပြုတော်လိုက်တယ်ဆိုတော့သူကွာ။မင်းကမကောင်းပြန်မြင်ရတယ်ဆိုတော့တကယ်ကောင်းပြီပြောတော့မှာကွာဟိုလေကောင်းဆုံးမှတ်ဟိုသူပြောရလိမ့်မယ်တဲ့ဒီဥစ္စာပြုတ်တော့ဆရာကဒီတိုင်းလာတယ်တဲ့ဂေါတမဘုရားဆိုတဲ့ပုဂ္ဂိုလ်ဟာကြီးပွားခြင်းကိုဖြတ်စည်းဖြတ်စည်းတဲ့ပုဂ္ဂိုလ်မျိုးဒါကြီးကမကောင်းပြန်မြင်ရတယ်သူထိုင်တဲ့နေရာမကောင်းပြန်မြင်ရတယ်လို့ကျုပ်ကစာကြည့်ပြောတယ်အမလေးသူစာရတယ်တော့ခက်ပါလားကြီးပွားခြင်းကိုပရိစ္ဆေဘုရားဆက်တဲ့ပုဂ္ဂိုလ်ဟုတ်ကြီးပွားတယ်သူကယူရအောင်ပါပါပရိစ္ဆေဘုရားပြတ်တဲ့ပုဂ္ဂိုလ်ကြတော့ကြီးပွားခြင်းဖြတ်စည်းတဲ့ပုဂ္ဂိုလ်ပါပါပါဒါကြဲစာရင်းနဲ့မလွဲပါဘူးဒါကြဲစာရင်းကြည့်လို့မတော်ပါဘူးပါပါပါမတော်ဘူးတဲ့ဒါကြောင့်ဒီနေ့သာပွားတဲ့စာအုပ်တွေကြတော့မရှိဘူးပါပါပါဒီနေ့သာချုပ်ငြိမ်းရုပ်သိမ်းတာကြတော့ကြည့်ဖို့ပါပါပါစာရင်းနဲ့မယူရဘူးရေးရမယ်ဆိုတာသဘောပါကြအဲ့တော့စာတိုင်းနဲ့ခင်ဗျားတို့အရေးတမူကြည့်နေဖို့မတော်ဘူးပေါ့အခုသူပြောလိုက်တာဒီပါလေကြီးပွားခြင်းကိုဖြတ်တယ်လို့သူတို့စာကရေးထားတယ်အဲ့ဒါကဘုနာထားမှာအဲ့ဒီလိုရေးထားတဲ့အတွက်ဒီပုဂ္ဂိုလ်တိုင်းနဲ့နေရာမြင်ရတာသူတွေတဲ့မကောင်းတဲ့ဖြစ်မြင်ရခြင်းဖြစ်ပါတယ်လို့သူပြောလိုက်တယ်ဒါကဓမ္မတို့စစ်တမ်းဝင်မဲ့ဘဝကိုပဲခင်ဗျာပရိသောရစီထိုက်တာကိုမဟုတ်နိုင်မတွေ့နိုင်ဒါနဲ့ဗျာများဖြစ်လိုက်လေဘာလို့များဆိုးတယ်ဆိုတော့ပေါ်ကြအောင်လေဒါနဲ့ပဲဘာလို့ကဘုရားကပြောချင်မင်းကွာမင်းရတယ်မင်းကမင်းရတယ်မင်းတို့ဘုရားကမှဒီတိုင်းလာတယ်ဆွေပြမျိုးပြဒီဘဝချင်းကိုဆက်တဲ့ပုဂ္ဂိုလ်ငို့ဒီပုဂ္ဂိုလ်မင်းတို့ကသူ့နေရာတောင်မှမရှိနိုင်တဲ့အိဗယ်ရောက်တာမင်းတို့ကအမှန်အဆိုးရနေပြီသူဟာအမှန်ဘုရားပါရှင်ရှိတဲ့ပုဂ္ဂိုလ်သူဟာကျိုးအမှန်တည်ဖို့တဲ့ပုဂ္ဂိုလ်မင်းခဏလေးကမစောင့်နိုင်ဘူးလားကွာခဏနေရင်တော့ဒီနေရာဒီအချိန်ရောက်လို့ပြီကွာမင်းစောင့်ရပါဘူးဆိုတော့ဘုရားရဲ့ဒီနေ့မှာစဉ့်ရတော်ရင်စောင့်ဘုရားရှင်ကိုရမေကြီးရတယ်သူတို့တိုင်းဆွမ်းခံပြီးမင်းနဲ့ဆွမ်းစားပြီးကြောတဲ့တယောက်ချင်းနေနေရာကနေပြီးညနေပိုင်းအဲ့မှာဘာဝင်စားပြီးထပြီးဒိဗ္ဗသောတနာနဲ့ထောင်းလိုက်တော့မာရဏိပုဏ္ဏာယိနဲ့ခွန်းငါဘာရတော်ကပုဏ္ဏာနဲ့မြေခင်းကြိုင်းခံပြီးအချင်းများနေကြ။ဒါကိုသူကမတော်တဲ့ကနေကြားတော့မှဘုရားသခင်ဗုဒ္ဓမြတ်ကြီးဖြတ်ဆိုကြွတယ်။ကြွလာပြီဒီမြေခင်းမှာဘယ်ထိုင်နေတော့ခွန်းငါမာရဏိကိုမမေးဘဲနဲ့တဲ့ရှင်ဘာရတော်ကမေးဘာရတော်ကပုဏ္ဏာမင်းတို့ခုနကကွာဒီမြက်ခင်းနဲ့ပတ်သက်ပြီးကငါအကြောင်းဘာရင်းများပြောနေကြတယ်ဒါဘုရားရဲ့မေးလိုက်တာဟုတ်ဟိုကတည်းကလည်းကိုရင်းကိုတော့ပြည့်တဲ့အမွေးတွေကလန့်ပြီးတော့ဘာရတာပုံကချက်တိမင်းထားဒီကောင်ကတော့မရှိမင်းရောက်သေးပြောနေတာတယောက်ကကြားတယ်ဆိုတော့ဒီဥစ္စာအင်းနံဖြစ်တဲ့နန်းကိုကြားတာသောပိရိကလာသူစိတ်တဲ့အာဖြင့်ပိရိကလာနေတော့မာရဏိကလည်းဒီနာစဉ်ညာသွားနေတော့မလာရဲရလည်းမနေနိုင်တော့ဘုရားရှင်ကိုရမေကြီးစီလာတာပေါ့လာတဲ့ကဘုရားရှင်ကိုရမေကြီးစီသူခဏလေးထိုင်နေတဲ့အချိန်မှာဘုရားကမင်းကငါအကြောင်းပါပြောနေတော့မနေတော့ဘူးမာရီဘုရားသို့ပြီးတကလားမင်းတို့ကလည်းဆက်လို့ချင်းကွာတဲ့ဉာဏ်တော်ကအခြင်းကိုတခုမြင်တယ်သက္ကုံကောပဏမာဂန္ဓိယယူပရတံဆိုတဲ့အတိုင်းပေါ့ဗျာဉာဏ်လုံးအခြင်းဉာဏ်လုံးနေကားလို့ရှင်ဒကာဓမ္မတို့အခြင်းတဲ့အခြင်းကိုမွေ့ရော်တယ်နော်ဉာဏ်လုံးကဗာမွေ့ရော်ဉာဏ်လုံးကမြင်နေရှောပြင်တဏှာကမွေ့ရော်တယ်ဘဝနဲ့မချိုက်ဘူးချိုက်ရတာဥပါဒဏ်နဲ့ဆွဲလာဥပါဒဏ်ကဆွဲလာတဲ့ခါကျကာယကံဝိကံနဲ့ဒီအခြင်းကိုအွေလာတိုက်လာရှင်ကနာမဆိုတာမလုပ်ဘူးဒါဖြင့်မြင်တယ်ဟုတ်လားရှင်တယ်ဆွဲလမ်းတယ်ပူလိုက်တယ်ဟုတ်ပါဘူးသုံးပါတယ်ဘုရားရှင်ရ
အဲ့တော့မလာဒီကုန်းကြီးကမြင်တယ်ဆိုလို့ရှိရင်ဒင်းနဲ့မြင်တယ်ဆိုရင်ဒီသူ့ဘောမှာသူကခြေနှက်မြင်ဆိုလိုက်ဆိုလိုက်လို့ရှိရင်လွန်ကျူးအထောက်ဒါမှပွားကြည့်တာသဘောကျဒီသူ့ပြက်သွားမယ်ဆိုလို့ပုံကမဆက်ဘူးအဲ့ဒီရင်မရခင်ကိုယ်နဲ့ကြီးကမာနီကုန်းကမင်းတို့ကတော့ဟွာတဲ့ဒီပါရမီ၁၀ခုကိုမြင်တယ်ဆိုလို့ရှိရင်ဒင်းမြင်နေတဲ့ပြင်ရဲ့ကျဲအဲဆွဲလိုက်ရမယ်။မြင်းကြီးကပြင်နေတဲ့ခင်မရမယ်ဆွဲလိုက်ရမယ်။လွန်ကျူးရမယ်။ဒါမျိုးမဲ့တယ်မဟုတ်လား။ဟုတ်ပါတယ်။ငါပြောတာဒီလိုမဟုတ်ဘူးကွာ။ဟဲ့မြင်းတယ်ဆိုလို့ချင်းဖြင့်မြင်းယုံတယ်ရပြီတကလား။တဏှာဥပါဒါမလား။အော်မဲ့နဲ့ဖြတ်ရမယ်။ငါကဒီလိုဟောတယ်။မင်းကဘာဆိုချင်သေးလို့နေတယ်။ဒီလိုဆိုလို့ချင်းဘာမှမဆိုချင်ပါဘူးတဲ့။ရှင်မြားကဒီရက်တော့ဘွားကြီးကြီးလွန်ကျူးရပါဘူး။ရှင်မြားကဆက်ရမယ်လို့ဟောထားတော့ဘုရားကမဲလိုက်တယ်။မင်းကငါဟောတာဘာဆိုရှင်သေးတော့ဆက်ရမယ်ဆိုတာဘာဆိုရှင်သေးတော့မေးတော့ဘာမှမဆိုလိုပါဘူးတဲ့။ဆိုတော့ကျွတ်တော့ဆရာကတော့လွန်ကျူးရမယ်လို့ဆိုထားတယ်။မြင်တာကိုခင်ရတယ်။ဆွဲလိုက်ရတယ်။လွန်ကျူးရတယ်။ကာယကံဒီကံနဲ့လွန်ကျူးရတယ်။ဒီလိုကလာရင်ဘွားကြီးတဲ့သဘောရောက်ဘုရားတော့မြင်တာမြင်နေရပြီကလားဒကာဓမ္မတို့မြင်သိဖြစ်တဲ့ရှိရင်ရှိအဆင့်ကိုကြည့်ရကျူနိုင်ရကိုတကကျွေးရှိဒီလိစ္ဆာဘုရားပြန်သွားဘူးလားဘုရားကမလွန်ကျူရဆက်ကြည့်ရအဲဒါကိုမင်းတို့ကနားကိုဘုရားခင်ကရမေကြီးတွေကကြီးပွားခြင်းကိုဖြတ်တယ်ဆိုတာဒီလိုမှမဟုတ်ဆိုတာမဟုတ်ဘူးလားဒီနောက်ကမလာတာဆိုတာမဟုတ်ဘူးလားလို့မေးလိုက်ဟုတ်ပါတယ်လို့ရှိတာရှင်းမလားအဲ့တော့ဘုရားတရားဓမ္မတွေကမကန်ကြီးဟောနေတယ်လို့တရားကျော်ကအယူမရှိလိုက်ပါနဲ့တရားသေးအယူမရှိနဲ့နော်မိမိတို့လည်းမြင်တယ်ဟောမြင်တယ်စိတ်ဖြစ်ဖြစ်ရှိပါမယ်အစင်းကိုယ်တော်ကောင်းပါလားနောက်ကပရိသတ်ဘုရားပွားရှင်ရင်လာသေးရဲ့လွန်ကျူးမှုလာသေးရဲ့ဒီလိုဆိုတော့တဏှာမှာအနာကအကြောင်းပုံမှုပြတ်တာလေအနာကအကြောင်းပုံမှုပြတ်တဲ့အတွက်အနာကကျိုးတယ်ဆိုတော့ဇာတိဇရာမရဏပုံမှုကိုဒကာဓမ္မတို့လာသေးရဲ့လားအဲ့ဒါပြန်ဘုရားမရှိလို့ရှင်းဒကာဓမ္မတို့ بوا ရှိခြင်းလို့ဖြစ်တယ်ဘုရားကဓမ္မလေးရှိနေပြန် بوا ရှိခြင်းကိုဖြတ်တော့ဟောကြဒါပြန်ခင်ဗျားတို့ကဘုရားရှိတယ်သာသာသာဟုတ်တယ်မဟုတ်ဘူးဆိုရစားတယ်ဇက်တော်မှုလုပ်လို့ချင်းသာနာသွင်းသွားပါပဲဇက်တော်မှုမလုပ်တော့ပါဘူးဆိုရဲချင်းမြင်ပွားရေးချင်းလုပ်တဲ့ပုဂ္ဂိုလ်ပေါ်ကြဇက်တော်မှုမလုပ်ရင်ကြောက်เสียရည်ပါဇက်တော်ပါဗျာဒါကတိစ္ဆုပံဘောဒါကအနာကဘောရှင်းရပွားရေးချင်းလုပ်တဲ့ပုဂ္ဂိုလ်ဒီတိစ္ဆုပံကအနာကဖြစ်ပွားရေးချင်းကိုဇက်တော်တဲ့ပုဂ္ဂိုလ်ဒီအရဟံမလို့သစ္စာအကြောင်းတွေတောင်းမှချုပ်ပါရဲ့အနာဂတ်ကျိုးတွေလာရဲ့လားသဘောပါကြအဲငါဘုရားကတော့ بوا ရှင်ချင်းဖြတ်ဆိုတာဒီကမြင်ဝင်ရကွာဖြစ်ပြချုပ်ကွာညာငါဘုရားကဟောတော့မင်းကဒါကို بوا ရှင်ချင်းဖြတ်တဲ့ပုဂ္ဂိုလ်ဆိုတာဒါဆိုတာမဟုတ်လားဆိုတော့ဟုတ်ပါတယ်ပြောတာပါဘွားတဲ့ဒါဖြင့်လေယာဓမ္မတွေကဝိပဿနာနဲ့ဖြတ်မှရမယ်မြင်တဲ့စိတ်ကလေးပေါ်လာမြင်တဲ့စိတ်ဖြစ်ဖြစ်ရှိပါကြားတဲ့စိတ်ကလေးပေါ်လာဝါးရင်ချင်းပါဖြစ်တယ်သိချာမှတ်ပါဩဒုဥပဒနာသည်အလွန်ကျေးဇူးများပါလားဝါးရင်ချင်းဖြတ်တာဒုဥပဒနာပါလားဆိုတာသိပြီးချက်ရမှတ်ချက်ပါရှင်းပြီဟောပြီတဲ့ဝါးရင်ချင်းဆိုတာကဥမာရင်တော့မှတ်ရတယ်နော်ဒုက္ခပွားတာဆိုတာဒုက္ခပွားတာများခင်ဗျားတို့ကြိုက်တဲ့တည်းစီပါကြရှင်းမလားဒုက္ခဖြစ်မပွားရပါနဲ့ဗျာလို့ဆိုတာဘုန်းကြီးများကဒီကနေပြီးကန့်ွက်တယ်ခဲရတဲ့ဓမ္မတို့နားပေါက်ကကြားတယ်လေကြားသိဖြစ်တဲ့ရှိပါမှမရှိလို့ရှင်ကြားတာလေခင်တယ်ဆွဲလန့်တယ်ကြားတဲ့ဒီသွားဦးမယ်ကန့်နေမလားဘူးလားအဲ့ဒီတော့ပွားကြည့်တယ်ဘာသာတဲ့ကြားစိတ်ကလေးစိတ်တက်ရှုလိုက်လို့ရှင်ဘွားကြီးလေးရဒါကကြားစိတ်ဒါကအတန်တာကကြားစိတ်ဒါကဖြစ်တဲ့ရှိတဲ့မဲ့စင်ဒီဘက်ကလေဘွားလေးရမဘွားလို့ရှင်ဒကာဓမ္မတို့ပြစ်စုပံအကြောင်းတုံးမှုချုပ်နေအနာဂါကျိုးတွေဥမာရင်လာမလားဒါခင်ဗျားတို့ဒီပြိဿာမှုပါတွေကိုလဲလဲနားထောင်ပါဒ
ဒါရင်ကားကြောင့်တော့မှကိုယ်သံဃာလဲတာလဲကိုသိပြီကိုယ်သံဃာပြတ်တာလဲကိုသိပါလိမ့်မယ်အဲဒီတော့ပြတ်တာလဲတာသိပြီးတော့မှခင်ဗျားတို့ပရိသတ်တို့ကကိုယ်ဝေရာဖြစ်တဲ့ခင်ဗျားတို့ဓမ္မပူဇော်ဖြစ်နေတဲ့ဒါရကြီးတစ်ခုရတယ်အဲ့မှာကိုယ်ဓာဏလည်းဒီမှာရတယ်ဘယ်လိုလဲကတော့ကြားလို့ကြားလို့ဖြစ်ဖြစ်ရှိပွားရရလားမကြည့်ရင်ပါဗျာသွားတာလူလုံးမေးတော့မှဒကာစိတ်ကြီးကြီးသနာဥပါဒကံသွားတာဗျာဓာတိသရမဏကကဲဒကာကျော်ရှင်းဒါကြားစိတ်ကိုဘာမလုပ်လိုက်လို့ပါလိမ့်ဗျာဒါဖြင့်နာစိတ်ဖြစ်ပြမကြည့်ရင်ဘာဖြစ်ကြမလဲသွားပြီးတော့သွားကြစားစိတ်လေးဖြစ်ပြမကြည့်နိုင်ကိုယ်ပေါ်မှာရာဇိရာဇိကလေးဖြစ်ပြမရှိရင်ကိုယ်ပေါ်မှာကောင်းတဲ့စိတ်နဲ့ဒုက္ခကကာဝဉ္ဇဉ်စိတ်ကလေးကိုမရှိလိုက်မိရင်တော့ဝါဒီမှာပဲဆရာသိကြပါလားမနေ့မှကြံတဲ့စိတ်ကလေးကပေါ်ပေါ်ချင်းဖြစ်ရင်ရှိမရှိလို့ချင်းအိမ်မပြောင်းအောင်ပရိစ္ဆာလူကကြမ်းတယ်ခင်ဗျားတို့ညနေရာကျတော့ယနေ့ကကြံကြီးတမလုပ်နေတော့ကတခုလေးကြံပေါ်လာအိပ်ပြော်သေးရဲ့လားဟာတော့ပေါ်ကြည့်သွားလို့ရမင်းမိလားပါပြတ်သွားတော့အဲကြံလုံးလေးကကာမဝိတ္တကနေပြီးဖြာကားရုပ်တဲ့မပြောင်းပါတော့ဝိတ္တကနေပြီးဝိညာဉ်ဝိတ္တဒီမှာကျွန်တော်ပေါ်ကြည့်သွားတယ်ဒီလိုကြံလိုက်တယ်ဒီလိုကြံလာလို့ရှိရင်သူကဒီကိုယ်လောက်တာလေးဘယ်လိုဖြစ်မှာပဲဆိုတော့ဖြာကားရုပ်တဲ့ကောမလာဘူးလားအဲအဲ့ဒါလေးဘယ်လိုချိုးနေရမလဲဆိုတော့ဝိညာဉ်ဝိတ္တကောဟာခင်ဗျားတို့ဘယ်အိပ်ပြော်တော့မလဲကျေပြောသေးရလားဒီကစိတ်ကိုပြောပါဘုရားဓမ္မဝိတ္တကိုယ်တိုင်ရခြင်းလည်းဝိတ္တလာပဲရှင်ဗျာပါဒဝိတ္တသူတို့ဘယ်လိုနေရပါမလို့ဆိုတာမလားဘူးသူတို့ကခက်တယ်ဆိုတာမလားဘူးအဲခက်လို့ရှင်ဘယ်လိုနေချိုးမယ်ဆိုတော့ဝိညာဝိတ္တကိုအိပ်ပြော်တော့ဒီတော့ခင်ဗျားတို့ကပရိယအများဆုံးနေလူကြီးတော့အိပ်မပြော်ဘူးဒါဟုတ်တယ်လို့မြတ်ဒါကကျလူကြီးတို့အိမ်ကြော်ရလားဝိတ္တသုံးပါးချက်သွားလို့လားအဲ့ဒါကများတော့မနေ့ကျကိုရမြဖြစ်ကြတာကလည်းဘွားကြီးချင်းမနေ့ကျလိမ်မှုသိအောင်လုပ်ပြီးမသိမဆိုကြဘူးလားဒီတော့ပဲကြီးလာတဲ့ဓမ္မကတဲအိမ်ကြော်ကျလုံးကိုကြောင်းနေမျက်လုံးကကြောင်းတာမဟုတ်မနှောကကြောင်းနေတာလိမ့်ပြီလားဒါကကျဘယ်ကကြောင်းနေတာမနှောကစိတ်ကူးဝိတ္တတည်များနေလို့မျက်လုံးကဖွင့်လို့မျက်လုံးကမိတ်လို့မှမရတော့ပဲကျင်းလည်းမျိုးလုံးကလည်းရင်လာမနှောကလည်းရင်လာအဲ့အိတ်တဲ့ကဘုံရင်စိတ်ဆိုတာမနှောတဲ့ကအိတ်တယ်သဘောကျအဲ့တော့အိတ်တဲ့ကဘုံရင်စိတ်ဆိုတာမနှောတဲ့ကရှူလိုက်ဆဲလိုက်အဲ့ဒီဘုံရင်စိတ်သားလာလို့ရှိရင်ဘုံရင်စိတ်ကနေပြီးရှူစိတ်လုံးချိန်စိတ်ဘုံရင်စိတ်ဒီဘယ်နဲ့ရှူစိတ်ဘုံရင်စိတ်ဒီဘယ်နဲ့ချိန်စိတ်ဆိုအိတ်တယ်ရောစိတ်ဒီလာနေအိတ်ပါဘူးအဲ့တော့ကာမဝိတ္တဇောလာလို့မအိတ်တာညာဝရဝိတ္တဆိုတဲ့ဒေါ်လောလေးသိမချလည်းမချရှိနေလို့ဝိညာဉ်တော်ဝိတ္တဆိုတော့သူတော်ကဘယ်လိုလုံးမှတော်မယ်ဆိုတော့မကောင်းတဲ့ဉာဏ်ကြီးထုံနေလို့အဲ့ဒါတကယ်ကျေရဘယ်နဲ့သုံးလူကြီးလို့အိတ်မပြောလူပေါ်တဲ့ခြားရိပ်မိလားအလကားပါတယ်ဆိုတော့ဘာမှမဟုတ်ဘူးဒီမှာလည်းရိပ်မိကလားလူကြီးလို့အိတ်မပြောတာဟုတ်ကြလားဘာလို့မှလိုက်တာဝိတ္တ၃ပါးဆိုတော့တလုံးမပြောနဲ့ဝိတ္တဘယ်နှပါးဆိုကာမဝိတ္တဆိုတာဘုံဘူးငွေရလို့ဘုရားကာမဝိတ္တကိုယ်တည်းနောက်ချက်မာရီနောက်ရဥပချက်မာရဲဆိုတာကအာနောက်ရဲ့ဒီလိုပဲထိုးကြလိုက်မယ်ဆိုတာကအဲ့ဒီသုံးခုဆက်နေလို့မပြောတာရင်းနေပြလားဒီဒီထဲကနေပြီးအိမ်မပြောတာနဲ့ဆေးလိုက်ထားတော့ရတဲ့ခါလေတကယ်ကျပါသေးမပါဘူးလားအဲဆေးထားတော့ရတဲ့ခါဘာတကယ်ရုံးလို့ဆိုလို့ရှိရင်ဖြင့်တကယ်ဓမ္မတို့အိမ်မပြောတဲ့သူဖြင့်ဥမာစိတ်ဆောက်တဲ့ပုဂ္ဂိုလ်လေရာဂတဏ္ဏလိုက်ဦးမယ်အိမ်မပြောတဲ့ဇရာဂတဏ္ဏလိုက်ကြတယ်ခင်ဗျားတို့ကပုံမဲ့ဒေဝကပြောမှပါနေဒီပြန်ပါပါလေးအဲဒီကရိယာရှိလို့ရှင်းဖြင့်ဒီရလေးလာရင်ဒီဝိတ္တကာမဝိတ္တလာလို့ဖြစ်ဖြစ်ဖြစ်ဒီရလေးဝိတ္တသုဘတဲ့စိတ်ကြောင့်ကြရလေးလာရင်ဝိတ္တဝိတ္တဒီမတော်တော့ပေါ်လာရင်တခါတည်းပါလို့အဲဒါဖြင့်ခင်ဗျားတို့ဝိတ္တကလည်းပရိစ္ဆေဘုရားဆက်နိုင်လေရလားဘုရားပါတော်ဝိတ္တကဆက်နိုင်လေရလားဝိတ္တဝိတ္တကဆက်နိုင်လေရလားအဲမဆက်လို့ချင်းရှုလိုက်ပြီနဲ့တပင်လည်းဘွားရင်ချင်းပြတ်တော့မရှုရင်ဖြင့်ဘွားရင်ချင်းလာလိမ့်မယ်ဆိုတာသိကြပါလားအဲဒါကြောင့်
လူကြီးအိမ်မပြောလေအမှုတွေကြီးလေလေဖြင့်တကားကျွဲတို့ဥမာရင်တို့မတော်ဘူးပြန်ဆုံးမရမယ့်ချက်ပါသဘောပါကြပါသေးလို့ဒီလောက်ဆုံးမပါလေမျိုးဆိုလူကြီးအိမ်မပြောတဲ့ကသိညာကိုယ်လည်းချက်ချားလို့ဓမ္မရဲ့ဖုံးလိုက်ဖြစ်လိုက်ပြီမဟုတ်ပါဘူးပြန်သိနေပြီလားလက်သေးတယ်ကမချက်ချားပါဝိတက်လွန်နေတာသဘောပါကြဒါဒါဖြင့်အဲ့ဒီဝိတက်တွေလာတဲ့ကတည်းကဘာလို့မလဲကာမဝိတက်ဆိုတာလိုချင်တဲ့ဝိတက်ဒါလာရင်ဘာလို့ညာဘာဝိတက်ဆိုတာစိတ်မချတာလေးပေါ်လာအဲ့ဒါဘာလို့ဝိညာဝိတက်ဆိုလို့ရှင်သူကဒီရင်းနဲ့ရောင်းကွာငါဟိုရင်းနဲ့ရောင်းပြီးသူကမှတက်တာပေါ့ဆိုတော့ဝိညာဝိတက်တွေကဟုတ်လားလာရင်ဘာလို့သဘောပါဒါရင်ဒါဖြင့်အဲ့ဒီလိုရှုလိုက်တော့ပွားရခြင်းပဲနဲ့ပါပါပါရှင်ဟောရေကြွေဖရာကွာကြီးချင်းသိတယ်ဘုရားကသူတို့ကကွာကြီးချင်းကိုဖြတ်တဲ့ပုံကမို့မကောင်းတဲ့ပြန်သူတိုင်းနဲ့နေရာမြင်ရတယ်လို့ပြောသေးရှင်းမလားအဲ့ဒီမှာဘုရားသခင်ကိုရမကြီးကမေးလိုက်တယ်ငါကဒီလိုကွာကြီးချင်းဖြစ်တဲ့သူတိုင်းနဲ့ကွာမင်းကဒါပါဆိုခြင်းလဲတော့ဆိုတော့ဘာမှမဆိုတော့ပါဘူးတို့တော်လည်းစိတ်ဆိုတာဒီလိုလားနေဘုရားကျေစာနဲ့ကြိုင်ပေါက်ရတယ်။ဒါကြောင့်စာရင်းယူကြည့်ရမှာလားဆိုတာပေါ်ပါလား။မယုံကြည်နဲ့။စာရင်းမယုံကြည်ပါနဲ့တဲ့။သူတို့စာကဒီလိုပဲလာနေတယ်လို့တရားသေးကစာနဲ့ကြိုင်ပေါက်တယ်။ဒီကမှဘုရားခင်ကိုရမကြီးကငါကွာတဲ့။သုဒ္ဓနာမင်းကြီးရဲ့သားကသိတ္တတာမင်းသားလို့ခေါ်ပါလေ။ဘုရားခေါ်ပြောရတာသူသတ်တော့ငါဒီမောင်းမပေါင်း၄လုံး၆ဆောင်နဲ့ရှင်နန်းဆုံးဆောင်မှာဆောင်းနဲ့ဆောင်းမှာဆောင်းနန်းဆောင်နဲ့ရွေးမှာနန်းနန်းဆောင်နဲ့မိုးမှာမိုးနန်းဆောင်နဲ့မောင်းမပေါင်း၄လုံး၆ဆောင်နဲ့နေခဲ့ပါလေ။ကာမဂုဏ်ခံစားတဲ့နေရာမှာဒီလိုနေခဲ့ပါလေ။တို့တော့လေအဲ့ဒီကာမဂုဏ်တွေဟာဖြစ်ပြီးပြက်တာပဲဖြစ်ပြီးပြက်တာပဲမြင်နန်းနဲ့တော့ထွက်ခဲ့တယ်ကွာ။ရင်းနေပြလား။ကာမဂုဏ်ကြီးအစ်စ်တွေဖြစ်ပြက်တယ်မြင်လို့ပါလို့ကြေရင်းပြီမသိသေးတဲ့ပုဂ္ဂိုလ်ကဒီသီးတွေမျိုးပဲတော့ရပါမလို့ပွားကြည့်နေတဲ့ပုဂ္ဂိုလ်ကခွင့်ရဘုရားတော်ကတော့ဘုရားငါဒီဘုရားတော်ဖြစ်ခြင်းမြုပ်ခြင်းခါတော့ကဒီဘုရားဖြစ်မယူခြင်းခါတော့ကဒီတောင်ကုန်တို့ဖြစ်မှုပြတ်မှုကံကုန်ဆိုတော့လောဘပေါ့ဗျာကာမအာယုန်တို့ဆိုလို့ရှိရင်ဒီခွင့်ရသားများရဲ့အာယုန်ကလည်းဖြစ်ပြတ်ပြင်းရောကာမကုန်တို့ဖြစ်မှုပြတ်မှုဆိုရင်သူဝမ်းနဲ့ဖြစ်တဲ့လောဘစိတ်တွေကိုဖြစ်မှုပြတ်မှုမြင်လို့နာရီတဲ့ယခုတော်ထဲမှာထွက်ပြီးကြလာချမ်းသာဆိုတဲ့ဘုရားဖြစ်ကိုနိဗ္ဗာန်ကိုအရရခဲ့ပါလေ။သဘောကျ။ဒီမင်းတို့ဝါသိချင်းဟာကာမဂုဏ်ကိုဆိုတာဘူး။အဲဒီကာမဂုဏ်ကြီးဖြစ်ပျက်ကုန်ငါမြင်လို့ကာမဂုဏ်ကြီးကြောင့်ကောင်းကောင်းသိတဲ့အတွက်သူငင်းဝေးပြီးကြလာဘုရားဖြစ်ယူခဲ့ပါလေကွာလို့သိကြတဲ့အကျိုးရှိသေးရ။သိရမလား။ဒါပြန်ကာမဂုဏ်ဟာလောဘစိတ်ပေါ်လာလေဖြစ်ဖြစ်လောဘကြီးအာရုံဖြစ်ဖြစ်ခင်ကြရဲခင်ဗျားတို့စိတ်တွေကပေါက်ပြန်ပြီးသင်္ညာလည်းပဲလို့ဆိုရပါအဲ့ဒါကြီးငါဖျားလုံးဖြစ်စဉ်ကတော့ကျင်လာတော့တော့မှာစံစမ်းနေတဲ့ဓာရီမြင်ပါတယ်ကွာဓာရီမြင်တော့ဓာရီကားလို့ရှင်ဒီအာရုံမှာလကအာရုံဆိုပြီးကလာငါတော့ထွက်ပြီးကလာအခုဒီတဲ့ချမ်းသာတဲ့နိဗ္ဗာန်အာရုံကြီးနဲ့ငါနေရဲကွာသဘောကျကွာကြီးရဲ့ငါဖြတ်ခဲ့ပါတယ်ရှင်ရကဲကွာတဲ့ဘုံကမာဂန်နေမင်းသားတော်ကငါဥပါရီတခုပြောမှာကွာတယ်လူပြောဝါယမနချမ်းသာတယ်တဲ့ဆံပါပါဆံပါပါကောင်းကောင်းနေခံစားကွာခံစားပြီးရင်တော့သူစီကားလို့ဆိုသူ့ရဲ့ဆိုတဲ့ကုလူကောင်းမှုတွေလုပ်ကွာလုပ်ပြီးကြလာတဲ့နတ်တွေရောက်သွားတယ်ကွာနတ်တွေကျန်တော်ကြီးကောင်းနေနဲ့နန္ဒဝဥယျာဉ်နေနဲ့နတ်တွေရောက်သွားတဲ့ခါကျတော့လူပြည်မှာသူနဲ့တကယ်ချင်းဖြစ်တဲ့ပုဂ္ဂိုလ်တွေငါဝါယံကောင်းကောင်းခံစားနေတာမြင်တော့အားကြသေးသလားတဲ့သူစိတ်ထဲဆက်ဆုပ်နေသလားဆက်ဆုပ်ပါဘုရားနတ်တွေလည်းသာဆက်ဆုပ်ပါဘုရားငါမှလည်းခုနိဗ္ဗာန်ကြီးတော့အာယုံတွေ့တော့ဟိုးတဲ့အဲ့ဒီမမပေါင်း၄ဆောင်၆ဆောင်နဲ့ရောရောချွန့်ချင်းနဲ့နေခဲ့တာတွေကိုငါဒီကားတဲ့ဆင်းနေဆက်ဆုပ်ပါတယ်ကွာဘုရားဘွားကြီးကလုံးဝလုံးမရှိပါဘူးဘုရားပေါ်လာဘုရားဒါပြန်အားလုံးပဲအာရမလေခင်ဗျားတို့နိဗ္ဗာန်မတွေ့သေးလို့ကကိုယ်သားနဲ့သမီးနဲ့ပစ္စည်းနဲ့ပြောတာပါတကယ်တွေ့ရင်မပြောဘူးလို့ဘုရားသေချာပြောပါဘုရား
ကျင်းမလားကျင်းပါဘူးဘလောက်ချမ်းသာဆုံးဆိုတော့လူတွေကချမ်းသာနဲ့နတ်တွေကချမ်းသာနဲ့ကွာခြားတယ်လို့ကွာခြားပါတယ်လို့ခင်ဗျားကဥမာပြတယ်ကျင်းမလားဒါပြန်ဒကာဓမ္မတို့ခင်ဗျားတို့ကပြန်ကြည့်ပါခိုးရမစင်မောင်ရပေကလာတင်းတင်းရှင်းရှင်းနဲ့စားနေတဲ့အခါကျတော့လူကတော့ဖြင့်ဓမ္မတော်တော်ဝဓမ္မဆက်ကြည့်စားပြီးကလာပြောရခိုးရရှင်ကြီးစားပြောရအဲဒီဘုရားမြေကြီးကကောင်းနေရဲ့လို့ကိုယ်စီတဲ့ပေါ်ပါ့မလားပေါ်ပါဘူးဘာလို့ညံ့ညံ့ပြန်လားပြန်ပါဘူးဒီမှာလည်းခင်ဗျားတို့ဖြစ်ပြဆုံးတဲ့နိဗ္ဗာန်မြင်လို့ရှိရင်ကိုယ့်အခြေကိုယ့်အနေတွေဟာဖွဲ့ပြင်းကြီးစားတယ်လို့ကိုယ်မြင်လိုက်ပြန်မြင်သေးတယ်သွားမြင်သေးတယ်လို့လာပါပြန်ပါဘူးဒီအရမ်းကိုခံစားမြင်သေးတယ်လို့ပါပြန်ပါဘူးအေးဒါဖြင့်တရားဓမ္မတို့တဲ့အမြင့်မှန်ရဘူးကြိုးစားပါဦးဘယ်လိုဆိုရမလဲဘုရားလေးနဲ့ကိုပြောနေတကယ်ပြောပဲနဲ့ဆိုပါအမြင့်မှမရဘူးရှင်းကြဘုရားလေးနဲ့ကိုပြောနေရှင်းသဘောကျဘုရားလေးနဲ့ကိုပြောနေကြပြောနေကြတာပဲတကယ်ရှင်းရပေမဲ့လည်းရှင်းရပေမဲ့လည်းအပြောပြောပါပဲတဲ့ဘာကြောင့်လဲဆိုကျိုးမတင်မြင်မတင်ဘူးဟောကျမ်းပါပြောတာကျိုးမတင်မြင်မတင်ဘူးလေရှင်းရပေမဲ့လည်းတကယ်ပြောတယ်ပြောတယ်တော့ကြားပြရလားအဲသူများရင်တည်းကြည့်ကြရင်းနဲ့မကျအောင်ကြပါဘူးလေကိုအိယာလေးကမောတလူတစ်ဖက်ဖယ်လုံးအဲ့ဒီကောင်းချိုးအိယာလည်းသိချမ်းသာတယ်မှန်ပါဘူးကိုယ်ကလည်းကိုသိရောမှန်ပါဘူးရင်းနေကြလားမှန်ပါဘူးတော့ဒီတကြီးဘဝနေရှိတဲ့ပုဂ္ဂိုလ်ကတော့ဩသူတို့ဖြစ်စဉ်အဲကာမောဇရနဲပါလားဆိုးလိုက်တာလွန်လို့ပါလားမှန်ပါဘူးဒီမှာကဗျာကြီးဖြစ်တဲ့ဆုံးနဲ့နိဗ္ဗာန်မြင်တဲ့အခါကျတော့ဘိုးတော်မင်းတို့ငါ့ဘာရင်တောင်းခံစားပြီးပွားရှိနေတဲ့ပုဂ္ဂိုလ်တွေမြင်လိုက်တော့ငါ့စိတ်ထဲမှာနင်းနေမှမတော့နိုင်ဘူးကွာ။ဒီဟာမျိုးဖြစ်နေတယ်လို့လာပါ။အဲပေါ်ရပါ။အဲပွားကြီးချင်းဆိုတဲ့ဥစ္စာမင်းတို့ကမဟုတ်တာကိုအားကြတာကိုဆိုပါလေ။ဒါကဖြင့်နေရပြ။လောကီဥမာနာတစ်ခုပြောတယ်မကွာ။နှစ်ခုပြောတယ်။ဘာနဲ့အနာပြင်းတဲ့လူတွေရှင်းလိုက်။လူတို့တယောက်ကနုနာဆွဲနေတယ်ကွာ။ဒါကပြောပါလေ။နုနာဆွဲနေတဲ့ပုဂ္ဂိုလ်ကြီးကလည်းဆိုလို့ရှိရင်ပြင်းတယ်ကွာနုနာဆွဲနေတယ်ကွာသူအနာလေးဟိုဖဲ့ဒီဖဲ့နဲ့ပုတ်ခဲ့လို့ဖဲ့ရတယ်နောက်ကြတယ်ကပုတ်ခဲ့လို့ဖဲ့ရတယ်ပြင်မာတကသေးမိလေးလည်းပြင်ရသေးတယ်မိကျင်မှဘိုးကတော့သွားတယ်ဆဲဝင်သွားတဲ့ခါကျမှသူနင်းနေခိုင်းနေတယ်နုနာဆွဲတဲ့ပုဂ္ဂိုလ်မှာပုတ်ခဲ့လို့ဖဲ့ရတယ်နေရာသေးတယ်ဖဲ့ရတဲ့နေရာမှာသူစိတ်ထဲချမ်းသာတာပဲနောက်မိလေးကျင်နေရာမှာအဲ့ဒီပုဂ္ဂိုလ်ကွာတဲ့မာဂဏိမန္တရိထားသမားတဲ့သူအမေကကျွေးမညာတကားတွေကဆရာတယောက်ခေါ်ပြီးပြောင်းကူပေးလိုက်တယ်ကွာတဲ့ပြောင်းကူပေးတဲ့ခါကျလို့ရှင်ကွာတဲ့အဲသူသွားရပြီသူ့ဟာသူနေရာကျပြီယောဂါသူသူယောဂါသူနိုင်ပြီယောဂါရှင်းရှင်းပြောက်သွားတဲ့ခါကျတယ်ယောက်သောပုဂ္ဂိုလ်ကနိနာကစိတ်ဆော့နေပြန်ပြီတဲ့တယောက်သောပုဂ္ဂိုလ်ကမိခင်နေတာမြင်တော့အဲ့ဒီစိတ်ဆော့တဲ့လူကသူလုံးချင်သေးရလားမိခင်တဲ့လူကဘုရားပါလေလို့သောသောကလုပ်နေတော့မဲလို့ချင်းနူနာရှိလို့မိခင်လာရေးမိလို့နူနာမရှိတော့နီးနာကြိုက်စားမှလဲဆိုတော့မဲနာရင်မဲစိတ်ဆွားပါမလားဆိုတော့သဘောကျဒါပေမဲ့ဒီနူနာကိုတိုက်တုံးတာတကားသိရင်စိတ်ဆွားပြီးမိခင်ရလာနူနာမရှိတဲ့ပုဂ္ဂိုလ်ကျတော့ဒီမှာလဲဆိုတော့ဒါနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ပြောခြင်းနဲ့ဆိုတာကိလေသာပိုးကြိုက်တဲ့ပုဂ္ဂိုလ်ကပြောခြင်းတာကွာကိလေသာနူနာရှိလို့ပြောခြင်းတာကွာအဲဒီနူနာကိုမင်းနာကိုညာနဲ့ဆေးနဲ့ကုပြီးတဲ့အခါဒါနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့သွားပါအောင်လားမိဖို့နာဖို့ရှင်ဘယ်သူမှမသွားဘူးကွာရေးမိပလားအဲဒါကကျေသာကြောင့်ပိုးကြိုက်ကြအောင်လုပ်မှာပဲဒါကကျေပန်းလည်းလုပ်ပါတော်တော်ဒီဇမန်မှုပြနေမှာပဲခင်ဗျရုပ်နေမှာပဲနေနေလားဥမာလည်းတော့ပိုးကြိုက်ကြောင်းမှာပဲမပြောက်ပြောင်းမှာပဲနေနေလားဓာရင်ဓမ္မတို့ဒီပိုးကကောင်းပိုးလားဆိုးပိုးလားရောသူကြိုက်တဲ့ခန္ဓာရေးစိတ်ထွက်ပြီးနေရနောက်ဒီပိုးပြည့်အောင်လို့မိခင်ရသဘောကျဓာရင်ဓမ္မတို့ယောဂပြောက်တော့ဒီပိုးသူများလိုပဲစိတ်ထွက်ခြင်းနဲ့စိတ်လာသေးရဲ့မိခင်ရဲ့စိတ်ကမိဖို့မြင်လိုက်ရင်မကြည့်ဘူး။ဆရာကျော်ရိပ်ကြီး။အခုတော့ပြန်ကြည့်ကောင်ညီနာရောင်ပြောက်သေးတဲ့အခါမရှိပါဖြစ်တော့မယ်ဘုံ။အိမ်ကြီးကမိဖို့၊သားသမီးကြီးကမိဖို့နာဖို့တရားဓမ္မတွေကမသွားရလို့ရှင်းဖြင့်မတော်ဘူးတဲ့ဘော။မတော်သေးပါဘူးဆိုတဲ့ဘော။ဆရာကျော်ပေါ်မပေါ်။စိတ်ကြရရောက်ကလေးလေး။မ
မင်းမိဘကိုတရားပြတ်တယ်လို့လို့ဘာမှမဟုတ်ကိုယ်ကိုယ်သွားတယ်ကိုယ်ကိုယ်လည်းမိလုံသွားတယ်ရင်းနေလားဒါဖြင့်ဒီဘုံမတည်သေးကာလပတ်လုံးဒီမိဘုံနဲ့ခင်ဗျားတို့အကျယ်ကြဲကျိုးနေပြရအောင်မယ်ဆိုတာရင်းနေတယ်အခုမိဘုံကပြန်သွားလိုက်မိဘုံကလိုက်ဆိုတော့ဟမ်ဒီကြာခေါင်းကနူနာဘုတ်ကဲ့လို့မိလုံးမလားရိမ့်နေလားဒါရောကပြောက်လို့လားမပြောက်သေးလို့မပြောက်သေးလို့ရှင်တယ်ဒီမိဘုံနာဘိုးချက်တော့ဒီကတ်နေဦးမှာပဲသံဃာဘုရားသမီးဘုရားနာမကတ်ပဲကောက်တဲ့ပုဂ္ဂိုလ်တွေကြာကတ်ပါဦးတော့လားဆိုတော့ကတ်ပါဘုရားဘယ်လိုပေါ်လို့ကတ်တယ်ဆိုတော့ဘယ်နဲ့ရှင်ကြရင်းနေလား။ဒါပြန်ကိုယ့်အတွက်ကိုယ်ဆုံးမြတ်ချက်ချ။ငါနူးနာရှိသေးကြလား။ငါမရှိတော့ဘူးလားဆိုတော့မိဖို့ကမ္မကံနဲ့ကဲခါ။ရင်းနေပါလား။ကဲနိုင်ရှိပြီ။နောက်ပြန်မှဆက်ကြလို့။